အားလုံးပဲမင်္ဂလာပါဗျမိတ်ဆွေပေါင်းချမ်းမှချမ်းသာရှိကြပါသေးဗျကျွန်တော်ဒီနေ့ဒီ channel ကမြန်မာနိုင်ငံနဲ့ပတ်သက်တဲ့သမိုင်းဆိုင်ရာစိတ်ဝင်စားစရာအကြောင်းအရာတွေမြန်မာစပီလောကနဲ့ပတ်သက်လို့လည်လာတဲ့တည်ထားတဲ့အကြောင်းအရာတွေဘာသာရေးနဲ့ပတ်သက်လို့စိတ်ဝင်စားစရာတည်ထားတဲ့အခြေအနေတွေပြီးတဲ့အခါမှာဒီဝိညာဉ်လောကနဲ့ပတ်သက်လို့စိတ်ဝင်စားစရာအကြောင်းအရာတွေကိုမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်။အခုလက်လုံးမှာတော့နိုင်ငံတကာရေးရနဲ့ပတ်သက်လို့အဓိကတာမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်ဗျ။ဟုတ်ကဲ့ကျွန်တော်တို့ဒီနေ့ကတော့ Israel Palestine Israel Hamas စပွဲနဲ့ပတ်သက်တဲ့ကျွန်တော်တို့ဖတ်မိတဲ့သတင်းတွေမျှဝေခြင်းရဲ့အပိုင်း20ဖြစ်ပါတယ်။ဒီလိုမျှဝေတဲ့နေရာမှာကျွန်တော်တို့ကနိုင်ငံတကာအထူးသဖြင့်နိုင်ငံတကာသတင်းဌာနတွေကသတင်းတွေကိုဖတ်ရှုပြီးတော့ကျွန်တော်တို့ဖတ်ရှုခဲ့မိတာတွေကိုပြန်လည်မျှဝေပေးခြင်းဖြစ်ပါတယ်။ဒီလိုမျှဝေပေးတဲ့နေရာမှာနိုင်ငံတကာနိုင်ငံဘာသာတစ်ခုလူမျိုးတစ်ခုအဖွဲ့အစည်းတစ်ခုကိုဥတီရည်ရွယ်ခြင်းမျိုးမဟုတ်ဘဲနဲ့ဖတ်မိတဲ့သတင်းကိုသာမျှဝေပေးခြင်းဖြစ်ပါတယ်။ဒီလိုမျှဝေပေးတဲ့နေရာမှာအကြောင်းအကျောင်းကြောင့်အချိန်ပေးပြီးသတင်းကိုတကူတကဖတ်မနေနိုင်တဲ့သူတွေပြီးသွားတဲ့အခါကျတော့သတင်းကိုအပြည့်စုံတိစောက်လူသူတွေအတွက်အထောက်ပံ့ဖြစ်ရုံအလွယ်တကူနားဆင်နိုင်ရုံအတွက်ကျွန်တော်တို့မျှဝေပေးနေခြင်းသာဖြစ်ပါတယ်ဗျ။အခုမျှဝေပေးမယ့်နေရာမှာဒီနေ့ခေါင်းစဉ်နေအနေနဲ့က Israel ရဲ့ပြောကြားချက်နဲ့လှုပ်ဆောင်မှုတွေပြီးတော့ Israel ရဲ့ဂါဇာကိုဝင်ရောက်တိုက်ခိုက်နေတဲ့အခြေအနေတွေပြီးတော့ Israel နဲ့ Lebanon ပြီးတော့ Russia နဲ့အရှေ့လေပိုင်းပြီးတော့တရုတ်နဲ့ Iran ပြီးတဲ့နောက်မှာကုလသမဂ္ဂရဲ့အထက်နဲ့နောက်ဆုံးမှာတော့ထူးခြားတဲ့သတင်းတစ်ပုဒ်နဲ့မျှဝေပေးသွားမှာဖြစ်ပါတယ်ဗျ။ပထမဆုံးအနေနဲ့ကတော့ Israel ရဲ့ပြောကြားချက်နဲ့လှုပ်ဆောင်မှုတွေဖြစ်ပါတယ်။အစ္စရေးတောင်ပိုင်းကိုအော်တိုဘာ9ရက်ကစိတ်ဝင်ဝင်ရောက်မှုအတွင်းမှာဟာမတ်စ်တီရဲ့အဲ့ဒီမှာပြုချင်မှုနဲ့တုတ်တင်မှုတွေနဲ့ပတ်သက်လို့ဝန်ကြီးချုပ်ဘင်ဂျမင်နီတန်ယာဟုကနိုင်ငံတကာနှုတ်ဆက်နေတာကိုပြစ်တင်ပြောဆိုခဲ့ပါတယ်။ဂျူးမျိုးသမီးတွေအကြောင်းပြောနေတာကြောင့်မလို့ခမားတွေညင်နေတာလားလို့နေတန်ယာဟုကဟီဘရူးဘာသာစကားနဲ့သတင်းစာရှင်းပွဲတစ်ခုမှာအားလုံးကိုမေးမြန်းခဲ့ပါတယ်။အင်္ဂလိပ်လိုလည်းနိုင်ငံတကာအတိုက်ဝန်းကို Where the hell are you လို့မေးခဲ့ပါတယ်။အမျိုးသမီးအခွင့်အရေးအဖွဲ့အစည်းတွေလူ့အခွင့်အရေးအဖွဲ့အစည်းတွေကိုပြောတာပါ Israel အမျိုးသမီးတွေကိုမရင်းကျင့်ခံရမှုစိုးရွားရက်စက်စွာပြုကျင့်ခံရမှုလိမ်ပိုင်းဆိုင်ရာနဲ့အတူစော်ကားတပ်ဖြတ်မှုတွေက Hamas တွေရဲ့လက်ထဲမှာဖြစ်ခဲ့တာကိုခင်ဗျားတို့သိပါသလားကြားပါသလားယဉ်ကျေးတဲ့ခေါင်းဆောင်တွေအစိုးရတွေနိုင်ငံတွေအားလုံးဒီရက်စက်ကြမ်းကြုတ်မှုကိုစန့်ကျင်ပြောဆိုဖို့မျှော်လင့်ပါတယ်လို့နေတန်ယာဟုကပြောကြားခဲ့ပါတယ်အဲ့ဒီဖြစ်စဉ်မှာ Israel ဘက်ကထုတ်ပြန်ချက်တွေအရအဲ့ဒီမှာပြုကျင့်ခံရသူတွေထဲမှာအမျိုးသမီးတွေတောင်မှကအမျိုးသားတွေပါပါဝင်ခဲ့ပြီးတော့ကိုလက်အင်ကတပိုင်းစီဖြတ်တောက်တက်ပြက်ခံခဲ့ရတယ်လို့ဆိုပါတယ်။အဲ့လိုပြုလုပ်ခဲ့တဲ့ရာဇဝမှုတွေအတွက်လည်းကုလသမဂ္ဂနဲ့ပူးပေါင်းပြီးဖော်ထုတ်မှုတွေစတင်နေပြီလို့သိရပါတယ်။ပါလက်စတိုင်းဂါဇာကမ်းမြောင်နယ်နောက်ဖက်ကမ်းအတွက်ကုလသမဂ္ဂလူသားချင်းစာနာမှုအကူအညီပေးထိတ်တဲ့အရာရှိရဲ့ဗီဇာကိုအစ္စရေးကရုပ်သိမ်းလိုက်ပြီလို့နိုင်ငံခြားရေးဝန်ကြီးအလီကိုဟင်ကပြောပါတယ်။X media မှာတင်ထားတဲ့ post မှာတော့ Cohen က Lynn Hastings က Hamas ရဲ့တပ်ဖြတ်မှုနဲ့ရတားတွေကိုပြန်ပေးဆွဲခြင်းအတွက်ရှုတ်ချဖို့ပြက်ကွက်ခဲ့တယ်လို့ဆိုဆွဲခဲ့ပါတယ်။ကုလသမဂ္ဂမှာအမှုထမ်းလို့မရပါဘူး။ Israel ကိုလည်းဝင်လို့မရပါဘူးလို့သူကရေးသားခဲ့တယ်လို့ဆိုပါတယ်။ Israel က Hastings ရဲ့ visa ကိုတက်တန်းတိုးပေးမှာမဟုတ်ဘူးလို့ပြီးခဲ့တဲ့သတင်းပတ်တွေကပြောထားပြီးဖြစ်ပါတယ်။တိမ်ပိုက်ခံရတဲ့ပါလက်စတိုင်းနယ်မြေအတွက်ကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းရေးမှုအဖြစ်တာဝန်ယူထားတဲ့သူကအရှိလေပိုင်းငင်းငင်းလုပ်ငန်းစဉ်ရဲ့အထူးညှိနှိုင်းရေးမှုအဖြစ်၃နှစ်တာဝန်ထမ်းခဲ့မှုသူဖြစ်ပါတယ်။ကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်က Hastings အပေါ်မှာယုံကြည်မှုအပြည့်ရှိတယ်လို့တောက်ကြနေကပြောရေးဆိုခွင့်ရှိသူ Stephen Dujarric ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ Dujarric ကတော့ Hastings ကိုအစားထိုးမှလားမထိုးမှလားတော့ပြောကြားခဲ့ခြင်းမရှိသေးပါဘူး။ပြီးတော့ဂါဇာကမ်းမြောင်ဒေသကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအချက်တဲတွေတက်တာစီဖို့အစ္စရေးကလောင်စာဆီတင်သွင်းခွင့်အနည်းငယ်တိုးပေးမှုကိုဗိုလ်ရုံးကအတည်ပြုပေးခဲ့ပါတယ်စစ်ပွဲဖြစ်ပွားတဲ့ကအစ္စရေးကဂါဇာကမ်းမြောင်ကိုလောင်စာဆီတင်ပို့မှုကန့်သတ်ခဲ့ပြီးစွန့်အင်လိုအရေးကြီးတဲ့အရင်းမြစ်တွေကစစ်ဘက်ဆိုင်ရာရည်ရွယ်ချက်အတွက်ဟာမတ်စ်တွေအသုံးပြုမှာကိုစိုးရိမ်တာကြောင့်လို့ဆိုပါတယ်လောင်စာဆီပြက်လက်မှုကြောင့်ကျန်းမာရေးဆောင်ရှားမှုစနစ်ကိုထိခိုက်စေပြီးတော့အခြေခံလူသားချင်းစာနာထောက်ထားမှုဆိုင်ရာထောက်ပံ့ရေးပစ္စည်းတွေပြပို့ဝေမျှတဲ့နေရာမှာလည်းအဟန္တာဖြစ်စေခဲ့တယ်လို့လူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီဆောင်ရွက်နေသူနဲ့တာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။
အစွေးနိုင်ငံကဂါဇာကမ်းကြီးမြောင်ဒေသကိုအကူအညီတွေတိုးမြင့်ပေးဖို့နဲ့အရသာတွေအစုလိုက်ပြောင်းလိုက်အသေးအပြောက်မရှိစေဖို့အတွက်ဝါရှင်တန်ရဲ့ဖိအားတွေတိုးမြင့်လာမှုကိုလည်းရင်ဆိုင်နေရတာဖြစ်ပါတယ်။အဲ့ဒီပါလက်စတိုင်းနယ်မြေအတွင်းဟားမတ်စ်တွေနဲ့စစ်ပွဲဖြစ်ပွားပြီးတဲ့နောက်မှာအော်တိုဘာ9ရက်နေ့ကအစွေး1,100ခန့်တည်ဆုံးခဲ့ပြီးတော့အများစုကအရသာတွေဖြစ်ပြီးတော့တစ်စားကန်240ခန့်လည်းဖမ်းဆီးခံခဲ့ရတယ်လို့ဆိုပါတယ်။အစွေတပ်ဖွဲ့တွေကဂါဇာကမ်းမြောင်တောင်ပိုင်းရဲ့အထူးမြို့ဖြစ်တဲ့ခန်ယူနစ်ဆက်အလယ်မှာရှိတဲ့ဟားမတ်စ်ထိပ်တန်းခေါင်းဆောင်ယာယာဆင်ဝါရဲ့နေအိမ်ကိုဝန်းရံထားတယ်လို့ပြောကြားခဲ့ပါတယ်။သူကမြေရောက်မှာပုံအောင်နေတယ်လို့ယူဆထားပြီးတော့ခန်ယူနစ်မှာရှိတဲ့ဒုက္ခသည်စခန်းမှာယာယာဆင်ဝါကမွေးဖွားခဲ့တာဖြစ်ပြီးတော့အသက်62နှစ်အရွယ်ရှိနေပြီဖြစ်ပါတယ်။2019မှာဂါဇာမှာဟားမတ်စ်ခေါင်းဆောင်ဖြစ်ရွေးချယ်ခံခဲ့ရတယ်လို့ဆိုပါတယ်။ပြီးတော့သတင်းပြည်မှာတော့အစ္စရေးတွေကဟားမတ်စ်အဖွဲ့ရဲ့ဥမင်လှိုင်ကောင်းတွေကိုပင်လယ်ရေတွေနဲ့ဖြည့်သွင်းပစ်ဖို့လှုံ့ဆော်နေတယ်လို့သတင်းတရတွေ့ရှိရပါတယ်။နောက်ထပ်ခေါင်းစဉ်တစ်ခုအနေနဲ့ကအစ္စရေးရဲ့ဂါဇာမှာတိုက်ခိုက်နေမှုအခြေအနေတွေဖြစ်ပါတယ်။ဟားမတ်စ်တပ်မှုတွေပုံအောင်နေတဲ့လှိုင်ကောင်းကိုတိုက်ခိုက်တဲ့နေရာမှာရှင်ဘတ်နဲ့စစ်ထောင်လင်းရေးကိုဦးဆောင်တဲ့ IDF အစ္စရေးကာကွယ်တပ်ဖွဲ့ဝင်တွေကဟားမတ်စ်တွေကိုချေမှုန့်နိုင်ခဲ့တယ်လို့ဆိုပါတယ်အထူးစီရင်ဂါဇာမှာ IDF နဲ့ရှင်ဘတ်တို့ကမြောက်ပိုင်းဂါဇာတပ်မဟာနဲ့ဂါဇာစီတီတပ်မဟာကထိတဲ့ဟားမတ်စ်အဖွဲ့ဝင်တွေကိုဥမင်လိုင်ကောင်းတွင်ပြစ်မှတ်ထားတိုက်ခိုက်ခဲ့တဲ့နေရာမှာအင်ကာနေကအဲ့ဒီတိုက်ပွဲတွင်အလုံးခေါင်းဆောင်အများစုကိုရှင်းလင်းနိုင်ခဲ့တယ်လို့ဆိုပါတယ်မြောက်ပိုင်းဂါဇာကမ်းမြောင်တပ်မဟာကဟားမတ်စ်ဘက်မှဒုတိယအကြီးဆုံးဖြစ်ပါတယ်အရသာနေနေတဲ့အင်ဒိုနီးရှားဆေးရုံအနီးမှာရှိတဲ့ဟားမတ်စ်တပ်မှုတွေပုံအောင်နေတဲ့လိုင်ကောင်းကိုတိုက်ခိုက်ရမှာရှင်ဘတ်နဲ့စစ်ထောက်လိုင်းတွေရဲ့လမ်းညွှန်မှုနဲ့ IDF တပ်ဖွဲ့ဝင်တွေကတပ်မဟာမှုအာမတ်အီဟန်ဒာဒုတပ်ဖွဲ့မှု L Roger တို့ကိုရှင်းလင်းနိုင်ခဲ့တယ်လို့ဆိုပါတယ်။ထောက်ပံ့ရေးတပ်မှု Electronic စစ်စင်ရေးတပ်ဖွဲ့မှုနဲ့မြောက်ပိုင်းဂါဇာမှာရှိနေတဲ့စောင့်ကြည့်အရာရှိအပါအဝင်အခြားကြီးတဲ့အဖွဲ့ဝင်များပါပါဝင်ခဲ့တယ်လို့ဆိုပါတယ်။အီဟန်ဒာကဟားမတ်စ်အမှုဆောင်ကောင်စီမှအဖွဲ့ဝင်တဦးဖြစ်ပါတယ်။သူကဂါဇာမြောက်ပိုင်းမှာရှိတဲ့ဟားမတ်စ်တွေရဲ့လှုပ်ရှားမှုအားလုံးကိုစီမံခန့်ခွဲညွှန်ကြားပေးနေတဲ့တာဝန်ခံဖြစ်တယ်လို့ဆိုပါတယ်။ဂါဇာမြောက်ပိုင်းမှာရှိတဲ့ရဲသားတွေခိုးလုံရနေရာမှာရှိတဲ့ဂျဘလီယာဒုက္ခသည်စခန်းကအယ်ဝါဒါဘလီကိုအစ္စရေးတပ်ဖွဲ့ဝင်တွေကပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသတင်းတရအရတွေ့ရပါတယ်။အယ်ဂျဇီးရားကအတည်ပြုထားတဲ့ဗီဒီယိုမှာတော့အသက်ရှင်ကျန်ရစ်သူတွေကိုကယ်ဆယ်ဖို့လူတွေကအ мян ပြေးဆင်းလာခြင်းမှာမိခိုးတွေကအထက်လိုက်ကောင်းကင်ကိုလွတ်တက်နေတာတွေ့ရပြီးအဆောက်အဦကလည်းပြိုကျပုံပေါ်တယ်လို့ဆိုပါတယ်။တီဇာတိုက်ခိုက်မှုတစ်ခုမှာတော့အစ္စရေးကဂါဇာမြို့ဟောင်းမှာရှိတဲ့ရှီဟောင်းအော်တမန်ဘင်ကက်ရှ်ကဘလီကိုတိုက်ခိုက်ဖျက်ဆီးခဲ့တယ်လို့သိရပါတယ်။အဲဒီဘလီက1223မှာတီထောင်ခဲ့ပြီးတော့ဂါဇာကမ်းမြောင်မှာရှိတဲ့ရှေးအကြဆုံးဘလီတစ်ခုဖြစ်တယ်လို့ရှီဟောင်းအဆောက်အဦတစ်ခုလည်းဖြစ်ပါတယ်။ယဉ်ကျေးမှုဝန်ကြီးဌာနရဲ့အဆိုအရကတော့ပါလက်စတိုင်းယဉ်ကျေးမှုဝန်ကြီးဌာနရဲ့အဆိုအရကတော့လေကြောင်းတိုက်ခိုက်မှုတွေမှာရာဖဲပြတိုက်အယ်ကွာရာပြတိုက်နဲ့ကွန်ယူနစ်ပြတိုက်အပါအဝင်ပြတိုက်၈ခုကိုဘုံကျဲတိုက်ခိုက်ခံခဲ့ရပြီးတော့တမိုင်းဝင်အဆောက်အဦဒါဇင်ပေါင်းများစွာကပျက်စီးခဲ့တယ်လို့ဆိုပါတယ်။ဆောက်ထုတ်ဝင်မှုနဲ့အစာချိတဲ့၉ခုလည်းပျက်စီးခဲ့ပြီးတော့အနည်းဆုံးယဉ်ကျေးမှုစင်တာ20ခုကလုံးလုံးသွတ်မုတ်တစ်စိတ်တစ်ပိုင်းပြိုကျပျက်စီးခဲ့ပါတယ်။ဂါဇာမြို့ဟောင်းမှာရှိတဲ့ဖျားเจ้าနေဘလီတွေပြတိုက်တွေနဲ့ရှီအောင်သူတေသနာနေရာတွေအပါအဝင်တမိုင်းဝင်အဆောက်အဦ20ပျက်စီးခဲ့တယ်လို့ဆိုပါတယ်စတူဒီယိုမီဒီယာနဲ့အမှုပညာထုတ်လုပ်ရေးကုမ္ပဏီ3ခုလည်းပျက်စီးကြောင်းသိရပါတယ်ခါဇာကမ်းမြောင်ဒေသမှာလူပေါင်း 1.9 သန်းခန့်အိုးအိမ်စွန့်ခွာထွက်ပြေးခဲ့ရပြီးတော့ခုချိန်မှာတော့အစ္စရေးရဲ့တိုက်ခိုက်မှုတွေကဒီသတင်းပတ်အပြီးအထိဆိုလို့ရှိရင်သေဆုံးသူပေါင်း 16,200 ကျော်သွားပြီလို့ပါလက်စတိုင်းကျမ်းမာရေးတာဝန်ရှိသူတွေကပြောပါတယ်ဟားမတ်ဒီရဲ့တိုက်ခိုက်မှုအတွင်းမှာတော့အစ္စရေးကလူပေါင်း1,200တေဆုံးခဲ့ပြီးတော့အခုချိန်ထိဂါဇာမှာ140ခန့်ဖမ်းဆီးခံထားရစေဖြစ်တယ်လို့ဆိုပါတယ်။ဟုတ်ကဲ့။နောက်ပြီးပဲနောက်ထပ်ခေါင်းစဉ်တစ်ခုအနေနဲ့ကတော့အစ္စရေးနဲ့လေဘနွန်ရဲ့အခြေအနေဖြစ်ပါတယ်။အစ္စရေးကာကွယ်ရေးတပ်ဖွဲ့တွေကအင်ကာနေအစိုးပိုင်းမှာဟစ်စ်ဘိုလာနဲ့ဆက်နွယ်နေတဲ့ပြစ်မှတ်တစ်ခုကိုပြစ်မှတ်ထားတိုက်ခိုက်မှုပြုလုပ်စဉ်မှာလေဘနွန်စစ်သားတဦးတေဆုံးရတဲ့အတွက်အနောက်နိုင်ငံစိတ်မကောင်းဖြစ်ရကြောင်းဖော်ပြခဲ့ပြီးတော့အဲ့ဒီအစိုးပိုင်းနေဆက်ဖြစ်ကျော်ပြစ်ခတ်မှုတွေစတင်ခဲ့ပြီးနောက်အခုလိုတည်ဆုံးတာပထမဆုံးအခြေဖြစ်တယ်လို့ဆိုပါတယ်။ဟားမတ်စ်နဲ့အစ္စရေးရဲ့ဂျာ
ကာဇာမှာအော်တိုဘာ9ရက်စပွဲဖြစ်ပွားပြီးတဲ့ကလက်ဘနွန်အစ္စရေးနယ်စပ်မှာအပြန်အလှန်ပစ်ခတ်မှုတွေပုံမပြင်းထန်လာပြီးတော့အစ္စရေးတပ်ဖွဲ့တွေကအီရန်ကြောထောက်နောက်ခံပြုတဲ့ဟစ်ဘိုလာတွေကိုအဓိကတိုက်ခိုက်ချေမှုန်းတုံ့ပြန်ခဲ့တာဖြစ်ပြီးပုံမချေပြန့်တဲ့အုံကြောင်းမှုဖြစ်လာမှာကိုဆိုရမှုတွေမြင့်တက်လာနေပါတယ်စစ်တပ်ကစည်ရင်နေရာတစ်ခုကိုအစ္စရေးကဘုံကျဲတိုက်ခိုက်တဲ့နေရာမှာစစ်သားတဦးတေဆုံးပြီးတော့၃ဦးဒဏ်ရာရရှိခဲ့တယ်လို့လက်ဘနွန်စစ်တပ်ကထုတ်ပြန်ပြောကြားလာခဲ့ပါတယ် IDF ကအဆိုအရတော့အစ္စရေးတပ်ဖွဲ့တွေကနေဇက်လျှောက်ဟစ်ဘိုလာရဲ့ဒုံးကျည်ပစ်လက်မှုနဲ့စောင့်ကြည့်ရေးစခန်းမှာတိတာတဲ့ချင်းချောက်မှုကိုရှင်းလင်းပစ်ဖို့အတွက်လှုပ်ဆောင်ခဲ့တာဖြစ်တယ်လို့ဆိုပါတယ်တိုက်ခိုက်မှုအတွင်းမှာလက်ဘနွန်စစ်တပ်ကစစ်သားအများပြားဒဏ်ရာရခဲ့တဲ့အစီရင်ခံစာကို IDF ကလက်ခံရရှိခဲ့ပါတယ်လက်ဘနွန်စစ်တပ်ကတိုက်ခိုက်စရာပြစ်မှတ်မဟုတ်ပါဘူးလို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်ဒီဖြစ်ရပ်အတွက် IDF ကတောင်းပန်ပါတယ်စုံစမ်းစစ်ဆေးမှုတွေပြုလုပ်သွားမှာလည်းဖြစ်ပါတယ်လို့သတင်းဆိုထားပါတယ်ဟုတ်ကဲ့နောက်တစ်ပိုင်းမှာအနေနဲ့ကတော့ရုရှားရဲ့အရှိလေပိုင်းခီးစင်တွေအကြောင်းဖြစ်ပါတယ်ရုရှားသမ္မတဗလာဒီမီယာပူတင်ကအရှိလေပိုင်းမှာဩဇာကြီးမားတဲ့အခမ်းအနားမှာပါဝင်တဲ့အာရက်ဆော်ဝါးများပြည်တော်စုနဲ့ဆော်ဒီအာရေဗျတို့ကိုတွားရောက်မှာဖြစ်ပြီးတော့အီရန်သမ္မတနဲ့လည်းမော်စကိုမှာလက်ခံတွေ့ဆုံမှာဖြစ်တယ်လို့သိရပါတယ်ဆိုဒီဘက်မှာနိုင်ငံဆက်ဆံရေးနဲ့အစ္စရေးဟားမတ်စစ်ပွဲပေါ်အောင်ဆိုင်မှာဖြစ်တယ်လို့ခရမလင်ပြောရေးဆိုခွင့်ရှိသူဒီမီထရီပက်စကော့ဖ်ကအင်္ဂါနေ့မှာပြောကြားခဲ့ပါတယ်။ယေနတင်မို့ရောင်းချတဲ့နိုင်ငံများအဖွဲ့ဥပက်နဲ့ရုရှားဥဆောင်တဲ့မဟာမိတ်အဖွဲ့အစည်းနဲ့ဖွဲ့စည်းထားတဲ့ OPEC အပေါင်း၃နိုင်ငံပူးပေါင်းဆောင်ရွက်နေတာကြောင့်မော်စကိုကယေနစစ်ကွက်ပူးပေါင်းဆောင်မှုဆိုင်ရာဆွေးနွေးပွဲတွေကိုဆွေးနွေးပွဲအစီအစဉ်မှာလည်းထည့်သွင်းသွားမှာဖြစ်တယ်လို့ဆိုပါတယ်။ Sorry နိုင်ငံပိုင်သတင်း Agency SPA ကရီယက်မှာတွေ့ဆုံစဉ်မှာအင်ရှင်မင်းသားနဲ့ရုရှားသမ္မတတို့ကဂါဇာမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအခြေအနေနဲ့ပတ်သက်ပြီးတော့အလေးနဲ့စိုးရိမ်မှုကိုမျှဝေခဲ့ကြတယ်လို့ဆိုထားပါတယ် Sorry အရှင်မင်းသားနဲ့ဗလာဒီမီယာပူတင်တို့ကပါလက်စတိုင်းနယ်မြေတွေမှာစစ်ရေးလုံဆောင်မှုတွေကိုရပ်တန့်ဖို့နဲ့နိုင်ငံတကာဥပဒေနဲ့နိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာတို့ကိုလိုက်နာပြီးအရသားတွေကိုကာကွယ်ဖို့လိုတယ်လို့အလေးပေးပြောကြားခဲ့ကြောင်းပူတွဲညင်ညာချက်မှာဖော်ပြထားပါတယ်ဒီငြိမ်းချမ်းမှုရရှိဖို့အတွက်တခုကြီးသောနီလန်ကနိုင်ငံဖြည့်ရှင်းချက်နဲ့သက်ဆိုင်တဲ့နိုင်ငံတကာဆုံးဖြတ်ချက်ကနေတဆင့်ဖြစ်ပြီးဖြစ်ကြောင်းခေါင်းဆောင်တွေကလေးပြပြောကြားခဲ့တယ်လို့ဆိုပါတယ်။ပါလက်စတိုင်းပြည်သူတွေကသူတို့ရဲ့တရားဝင်ရပိုင်ခွင့်နဲ့ရဖို့အတွက်1969နယ်နိမိတ်တွင်လွတ်လပ်တဲ့အချုပ်အခြာအာဏာပိုင်ပါလက်စတိုင်းနိုင်ငံကိုထူထောင်စေဖို့နဲ့အရှေ့ဂျေရုဆလင်ကိုမြို့တော်အဖြစ်ထားရှိဖို့လိုအပ်တယ်လို့သူတို့ကဆိုသွားခဲ့ပါတယ်။နောက်ကောင်းစင်တစ်ခုအနေနဲ့ကတော့တရုတ်နဲ့အီရန်မှာတရုတ်ကွန်မြူနစ်ပါတီနိုင်ငံတကာဌာနအကြီးအကဲကနိုင်ငံတကာဌာနအကြီးအကဲလူဂျီယန်ချောင်းကတီဟီရန်ကိုတရုတ်လက်ပတ်စင်မှာအီရန်အကြီးအကဲနိုင်ငံသမားတွေနဲ့တွေ့ဆုံပြီးတော့အစ္စရေးဂါဇာစစ်ပွဲအတွင်းတပ်တမန်နီးရအချင်းချင်းပံ့ပိုးကူညီညှိနှိုင်းပေးမှာဖြစ်တယ်လို့ဘေကျင်းနဲ့တီဟီရန်တို့ကကြေပြူကြပါတယ်ဒေသတွင်းငြိမ်းချမ်းရေးတည်ငြိမ်ရေးကိုထိန်းသိမ်းရမှာအီရန်ရဲ့အခမ်းအနားကိုတရုတ်ကထောက်ခံခဲ့ပြီးအီရန်ကလည်းနိုင်ငံတကာနဲ့ဒေတာတွေအရေးကိစ္စတွေမှာတရုတ်နဲ့ပူးပေါင်းဆောင်ရွက်ဖို့ကြိပြုခဲ့ပါတယ်။ကျွန်တော်တို့ကဒီနေရာမှာသတင်းတွေကိုကျွန်တော်တို့ဖတ်မိတာကိုပြန်လည်မျှဝေပေးခြင်းဖြစ်ပါတယ်။တကယ်စိတ်ဝင်စားတဲ့သူတွေနေတော့သတင်းရဲ့စီးကြောင်းတွေကြည့်ပြီးတော့သတင်းတွေရဲ့လှုပ်ခတ်မှုတွေကြည့်ပြီးတော့မိမိတို့ရဲ့အယူဆကိုယ်ပိုင်ဆုံးဖြတ်ချက်တွေကိုယ်ပိုင်ယူဆတွေနဲ့ကောက်ချက်ကောင်းကောင်းဆွဲကြည့်လို့ရှိရင်တော့အခြေအနေချုပ်ကိုတွေးရှိရမှာဖြစ်ပါတယ်ဗျ။ဟုတ်ကဲ့နောက်ထပ်ကောင်းစင်တစ်ခုအနေနဲ့ကတော့ကုလသမဂ္ဂရဲ့အသံဖြစ်ပါတယ်။ဂါဇာကမ်းမြောင်မှာရှိတဲ့ဂျမ်းမိုင်းစနစ်ကဒူးထောက်ကြာရှုံးလျက်ရှိနေပြီးတော့လုံးဝပြိုကျလူနီးပါးဖြစ်နေပြီလို့ကမ္ဘာဂျမ်းမိုင်းအဖွဲ့ရဲ့ညွှန်ကြားရေးမှူးချုပ်ကပြောကြားခဲ့ပါတယ်။ကုလသမဂ္ဂအကြီးအကဲအန်တိုနီဂူတာရက်စ်ကလုံခြုံရေးကောင်စီထံပေးပို့တဲ့စာကိုထောက်ခံကြောင်းသူက Twitter မှာဖော်ပြခဲ့ပြီးတော့ဟာမတ်ဦးစီးရဲ့ဂါဇာကမ်းမြောင်ရဲ့ဂျမ်းမိုင်းစနစ်ကဒူးထောက်ကြာရှုံးပြီးလုံးလုံးပြိုလဲလူနီးပါးဖြစ်နေပြီးဂျမိုင်းရဲ့အတွက်ကတော့ငြိမ်းချမ်းမှုလိုနေပါတယ်လို့យေတာခဲ့ပါတယ်။ဂူတာရက်စ်ကဂါဇာကမ်းမြောင်ဒေသအရေးကိုအေးအေးဆောင်ရွက်ဖို့ကုလသမဂ္ဂလုံခြုံရေးကောင်စီထံတောင်းဆိုတဲ့စာမှာကုလသမဂ္ဂဘရင်ယန်စာတန်းကိုပါထည့်သွင်းတင်ပြခဲ့တာဖြစ်ပါတယ်။ဂါဇာကမ်းခြေဒေသမှာစစ်ပညာရေးဆိုင်ရာလုပ်ငန်းစဉ်တွေပါတိုက်ခိုက်ခံရပြီလို့ဂျမိုင်းရဲ့အခွင့်အရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ကလည်းပြောကြားခဲ့ပါတယ်။ပါလက်စတိုင်းလာချင်းဤအသင်းPRCS ကတော့ဂါဇာမြောက်ပိုင်းမှာရှိတဲ့သူတို့ရဲ့လူနာတင်ရင်ဝန်ဆောင်မှုတွေအားလုံးရပ်တန့်သွားပြီဖြစ်တယ်လို့ကြေညာခဲ့ပါတယ်။
ကုလသမဂ္ဂကြီးကဂူတာရက်စ်ကလည်းဂါဇာကမ်းခြေကမ်းမြောင်ဒေသမှာစစ်ပွဲကိုဖြည့်ဆည်းမှုလုံခြုံရေးကောင်စီကိုရှက်ရှက်ပပအသုံးပြုတဲ့ပုံမှန်69ကိုဖိတ်ခေါ်ပြီးကဆိုးကြီးနဲ့နဲ့ဆိုင်ဆိုင်ဖြစ်လာနိုင်တယ်လို့သတိပေးထားပါတယ်။အော်တိုဘာ9ရက်တည်းကဂါဇာမှာပါလက်စတိုင်းအနည်းဆုံး16,248 ဦးသေဆုံးခဲ့ရပြီဖြစ်ပါတယ်။ဟုတ်ကဲ့ဒီနေ့မျှဝေမှုရဲ့နောက်ဆုံးအနေနဲ့ထူးခြားတဲ့သတင်းတစ်ပုဒ်ပါ။ဒါကတော့ဟာမတ်ထိတ်တဲ့အရာရှိတဦးကအော်တိုဘာ9ရက်ထက်ပိုမိုကြီးမားမယ်လို့ဆိုထားတဲ့လွတ်မြောက်ရေးစစ်ပွဲထပ်မံဆင်နွှဲရန်များစွာမဝေးတော့ဘူးလို့ဆိုပါတယ်။ဟာမတ်နိုင်ငံရေးဘျူရိုအဖွဲ့ဝင်အော့စမာဟမ်ဒန်ကလက်ဗနွန်မီဒီယာနဲ့လက်ဗနွန်မီဒီယာဘယ်မူဘာရှာအွန်လိုင်းနဲ့တွေ့ဆုံမေးမြန်းခန်းမှာပြောဆိုခဲ့တာဖြစ်ပါတယ်။အရှေ့လေပိုင်းမီဒီယာသုတေသနဌာန MEMRI ကဘာသာပြန်ဆိုထားတဲ့အဲ့ဒီအင်တာဗျူးမှာသူကလွတ်မြောက်ရေးစစ်ပွဲကနောက်ထပ်အော်တိုဘာ9ရက်နေ့ရောက်မှမဟုတ်ဘဲနဲ့ထပ်ရှိလာနိုင်တာကိုဂရိပြုတယ်လို့သူကထပ်လောင်းပြောကြားခဲ့ပြီးတော့အဲ့လိုအဖြစ်အပျက်တွေကမဝေးလာတော့ကြောင်းလဲပြောကြားခဲ့ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ရဲ့ဒီနေ့မျှဝေပေးမှုကတော့ဒီမျှပဲဖြစ်ပါတယ်ဗျ။အခုလိုနားဆင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။